ဇက်ကားကိုဒါကျွန်တော်အနေနဲ့ဒီတစ်နှစ်လုံးဒါရင်ထဲမှာပိုးမွေးတယ်လို့မွေးပြီးတော့ယူလာရတာဖြစ်ပါတယ်ဘယ်လောက်ထိအောင်ဒီဇက်ကားကိုကျွန်တော်ဆွဲလန်းပြီးတော့လုပ်နေရလဲဆိုတော့စေတန်းတော့ဆိုရင်ဒါစာချက်တဲ့ခင်ချိန်ပါလေစိတ်ဖြည်းစီးပြီးတော့ဟိုမနေ့ဆိုရင်စာတွေကိုအကယ်မစရီပါခေါင်းထဲမှာအဲ့လိုမျိုးဟိုတတိယပြီးနိုးလာတယ်လို့မျိုးကျွန်တော်ဒီကားတွေကတချင်းနေဒီကားတွေကတန်စင်တီးလုံးနေတီးလုံးလေးတွေကစပြီးတော့ dialogue တွေနဲ့တတိယပြီးကျွန်တော်နိုးလာတယ်မနေ့ဒီအများကြီးပါပဲအဲ့ဒါကြောင့်ဒီနေ့မှာတော့စပြီးတော့ပြလိုက်ပြီဆိုတော့ကျွန်တော်မှပြန်လဲပြင်ဆင်ခွင့်လည်းမရှိတော့ဘူးဒါအားလုံးပြီးသွားပြီဆောင်းဝဲဖြည့်ပြီးလို့ပဲကျွန်တော်စိတ်လက်ပေါ်ပါနေပါတယ်ပြီးတော့ဒီရလာတဲ့ result ပေါ်မှာလည်းကျွန်တော်အတိုင်းအတာတစ်ခုထိကျေနပ်ပါတယ်ဘာလို့လဲဆိုတော့ဒီနေ့ဒီအချိန်မှာဒီကားထဲမှာပါဝင်တဲ့ဂီတဒီစကလုံးအနေနဲ့ဒီဇက်ကဒါကျွန်တော်လုံနိုင်တယ်လို့မိုင်းကုန်ပါပဲဗျာအစွမ်းကုန်ပါပဲအဲဒီအတွက်ပြိသက်ကတရာမှာ20ပဲရတယ်ဆိုရင်လည်းကျွန်တော်ကျေနပ်ရမှာပါဒါကျွန်တော်အခြေချင်းရှိတယ်လို့အစွမ်းကုန်ပါပဲခင်ဗျာပြိသက်က50ရတယ်အောင်မှတ်ပေးတယ်ဆိုရင်လည်းကျွန်တော်ဝမ်းသာမှာဖြစ်ပါတယ်ဒီထက်ပိုပြီးတော့ credit ပေးတယ်ဂုဏ်ထူးပေးတယ်ဆိုရင်လည်းဒါကျွန်တော်ရမယ် bonus ဖြစ်ပါတယ်အဲဒီဇက်ကမှကျွန်တော်ကရည်ရွယ်ချက်ကဂီတရုပ်ရှင်လုပ်ချင်ပါတယ်ဂီတရုပ်ရှင်လုပ်ချင်တဲ့အချိန်မှာဒီဇက်ကောင်အက်ကာဆိုင်းကိုကျွန်တော်တို့မွေးတဲ့အချိန်မှာဒီအပြင်ကဆိုင်းဆိုင်းခမ်းလိုက်အခြေခံပြီးတော့ကျွန်တော်တို့ဒါအက်ကာဆိုင်းကိုဖန်တီးပါတယ်မွေးဖွားပါတယ်အဲ့ဒီအချိန်မှာအက်ကာဆိုင်းနဲ့တွဲဖက်မဲ့တရုတ်ဆောင်မင်းသမီးကိုတော့ကျွန်တော်ကဒီမြန်မာတနိုင်ငံလုံးမှာရှိတဲ့ဆိုင်းဆိုင်းခမ်းလိုက်ရဲ့ပရိသတ်တွေကိုပူဇော်ပြုပြီးတော့တယောက်ကိုရွေးချယ်ခြင်းလာဖြစ်ပါတယ်အဲ့လိုရွေးချယ်ခြင်းတဲ့အချိန်မှာနာမည်ကျော်ဒီလူတိအများပြီးသားတယောက်ဆောင်ဥပမာဒီကားမှာပါဝင်တဲ့အင်းမြတ်သူဆိုပါစို့အင်းမြတ်သူကိုပုံမတည်နေရမှာထားမယ်ဆိုရင်ကြတော့ပြိသက်ကဒါမအင်းမြတ်သူလို့ခံစားပြီးသားဖြစ်တဲ့အတွက်ကျွန်တော်ပြိသက်ဒီဟိုပါနော်အစ်တတယောက်လို့မခံစားရမှာဆိုတော့အိုင်ဒီယာကိုရတဲ့အတွက်ကျွန်တော်ဒီမျက်နှာသက်တယောက်ဆောင်ကိုရွေးချယ်မယ်ဆိုပြီးတော့ဆရာဦးမီးဝါနဲ့နှစ်ယောက်တိုင်ပင်ကြပြီးတော့ရွေးချယ်တာဖြစ်ပါတယ်ကျွန်တော်ဘဝတစ်လျှောက်လုံးမှာတော့ကျွန်တော်တကယ်ယုံကြည်တဲ့လူတွေနဲ့ပဲအလုပ်လက်တွဲလုပ်ခဲ့ပါတယ်။ရုပ်ရှင်မှာပဲဖြစ်ဖြစ်၊ကြော်ညာမှာပဲဖြစ်ဖြစ်၊ music video မှာပဲဖြစ်ဖြစ်လည်းကျွန်တော်ယုံကြည်တဲ့ဒီ live ဖက်ညီတယ်ယုံကြည်ရလို့ရှိရင်ကျွန်တော်ဘယ်သူနဲ့မဆိုလက်တွဲအလုပ်လုပ်တာဖြစ်ပါတယ်။အဲကျွန်တော်တကယ်အရေးချင်းရှိတဲ့ဟိုဒီဇက်ကောင်နဲ့အဝင်ခွင့်ကြမယ်လို့ကျွန်တော်ယုံကြည်တယ်။ကျွန်တော်အပြင်ကျွန်တော်ရဲ့ဆရာဖြစ်တဲ့ဒီတကယ်ဟိုဝါရင် director ကြီးဖြစ်တဲ့ဦးမီးဘွားကပါယုံကြည်တဲ့အတွက်ကျွန်တော်နှစ်ယောက်ယုံကြည်ကြည်နဲ့လုပ်တာဖြစ်ပါတယ်။အာဒီဇက်လန်းကိုစပြီးတော့ဖန်တီးပေးတာကဆိုင်ဆရာဆရာနေတော်ဖြစ်ပါတယ်ဆရာနေတော်ရဲ့ဇက်လန်းနဲ့ဇက်ညုံဖြစ်ပါတယ်ပထမဇက်ညုံကပြီးတဲ့အချိန်မှာဆရာနေတော်ရဲ့ဇက်ညုံအခြေခံပြီးတော့ဆရာဦးမီးဘွားကနေပြီးတော့ဇက်ညုံဆရာအင်ဂျင်ဟန်မအင်ဂျင်ဟန်ကိုထပ်မံပြီးတော့ဇက်ညုံထပ်ရေးစီခဲ့ပါတယ်အဲဆရာမအင်ဂျင်ဟန်ရေးပြီးတဲ့အချိန်မှာတော့ဒီအချစ်ခန်းနေထပ်ထည့်ခြင်းနဲ့ဆိုပြီးတော့ဦးမီးဘွားကကျွန်တော်အချစ်ခန်းနေရေးပေးပါဆိုပြီးတော့ပြောလာတော့အဲ့တောင်ကျွန်တော်ခေါင်းပေါ်ရောက်လာပါလေရောအဲ့ဒါနဲ့ကျွန်တော်လည်းကျွန်တော်လည်းစိတ်ကူးရင်လည်းလူဆိုတော့ကျွန်တော်လည်းစိတ်ကူးရင်ပြီးတော့ plot တွေကိုဖန်တီးပါတယ်စဉ်းစားပါတယ်ပြီးတော့ကျွန်တော်မှလူငယ်တငယ်ချင်းတွေလည်းအများကြီးရှိတယ်ဖုန်းဆက်တယ်ဟောင်းနေမင်းတို့လူငယ်တွေကကောင်းမလေးနဲ့ဆိုဘာတွေလုပ်လဲဘယ်တွေသွားလဲပေါ့အဲ့ဒါတွေလည်းကျွန်တော်မေးတယ်ပြီးတော့မှပြီးတော့ကျွန်တော်ကတချင်ရေးဆရာဒီစာရေးတဲ့လူတယောက်လည်းဖြစ်တဲ့အတွက်ကျွန်တော်ဒီ dialogue တွေကိုလည်းရေးခဲ့ပါတယ်တကယ်တော့ဗျာအပြင်မှာပြောချင်တဲ့စကားတွေကျွန်တော်တချင်းထဲမှာထည့်ထည့်ရေးသလိုပဲအပြင်မှာလုပ်ချင်တဲ့ဟာတွေကိုဇက်ကားထဲမှာတင်ဥဆောင်လာကျွန်တော်ဒီဇက်ကားမှာအားလုံးနဲ့ဟိုသူ့နေရာနဲ့သူပေါ့အားလုံးနဲ့ chemistry chemistry ဆိုတော့ဘယ်မှာလို့ပြောမလဲဓာတ်ပေါ့ဗျာဓာတ်တဲ့တာပေါ့ဓာတ်တဲ့ပြီးတင်ဥဆောင်နိုင်ခဲ့တယ်လို့အားလုံးကပေါ့လေဒီအားလုံးဓာတ်တဲ့နေကြတယ်လို့ကျွန်တော်ခံစားရပါတယ်ဘုံမိသားနဲ့မှမဟုတ်ဘူးဥကျော်သူနဲ့ကျွန်တော်နဲ့တေးဥဆောင်တဲ့အချိန်မှာလဲကျွန်တော်တို့ဓာတ်တဲ့တယ်လို့ကျွန်တော်ခံစားရပါတယ်မေချိုကြီးနဲ့အဖွားပေါ့လေကျွန်တော်ကလည်းအပြင်မှာလဲတကယ်အဖွားနဲ့ပဲနေခဲ့တဲ့သူဆိုတော့မေချိုနဲ့ကျွန်တော်နဲ့ဒါအမီးဖွားနေရဆိုလဲမေချိုနဲ့ကျွန်တော်နဲ့ဓာတ်တဲ့တယ်လို့ဆိုခံစားရတယ်အဲဝိချိုနဲ့လဲအဲ့တိုင်းပဲပေါ့လေဝိချိုဆိုတာအေးမြတ်သူနဲ့ပြီးတော့ဒီဘုံမိသားနဲ့လဲကျွန်တော်ဒီတေးဥဆောင်တဲ့အချိန်မှာဓာတ်တဲ့တယ်လို့ခံစားရတယ်ဇက်ကားမှာတော့တကြံအဝိအသက်တွေပါဝင်နေမဲ့တကြံကားစစ်စစ်မဟုတ်ပါဘူးဒါဒီတကြံကနေစပြီးတော့တစ်နှစ်တာဖြစ်ပျက်ခဲ့ပြီးတော့နောက်တကြံမှာပြီးဆုံးထားတဲ့ဇာတ်ကားဖြစ်ပါတယ်အဲ့ဒီအတွက်ဒီဇာတ်ကားကတော့ဒီ musical love story လို့ကျွန်တော်တို့ခေါ်ဆိုတဲ့အတိုင်းပဲဒါဂီတရုပ်ရှင်တချင်းရုပ်ရှင်တစ်ခုလို့ပဲကျွန်တော်တို့ဟိုခံယူထားပါတယ်ဟိုဒီအခုပြောတဲ့တကြံမိုးရုပ်ရှင်ဆိုတာတကယ်ကန်တဝင်ရုပ်ရှင်ကျွန်တော်နှစ်တိုင်းကြည့်ရတဲ့ရုပ်ရှင်ဆိုတော့အဲ့ဒါဘူတော့ဘလို့မှဟိုခြေပြားမိဖို့မပြောနဲ့မနှိုင်းရှင်အပ်ပါဘူးခင်ဗျာ